အားလုံးပဲမင်္ဂလာပါကျောင်းနာမည်ဂျောရှွာ the designer ဖြစ်ပါတယ်ဗီဒီယိုမှာကျွန်တော်ပြောပြသွားမယ့်အကြောင်းအရာကတော့ကျွန်တော်ဆွဲထားတဲ့ပုံလေးအကြောင်းပေါ့နော်ဒီပုံကဘာလဲဆိုတော့ကျွန်တော်ကျွန်တော်အရင်ခေတ်တုန်းကကျွန်တော်ကချင်ပိုးဘေးတွေစစ်တိုက်သွားတဲ့အခါမှာကျွန်တော်ဝီလီဝထရှိတဲ့အင်ဂျင်ဒီဇိုင်းလေးကိုကျွန်တော်ဒီဘက်ကမှာကျွန်တော်ရဲ့စိတ်ကူးစိတ်တန်းနဲ့ကျွန်တော်ပေါင်းစပ်ပြီးတော့မှကျွန်တော်ဆွဲထားတဲ့ဒီဇိုင်းဖြစ်ပါတယ်ပေါ့နော်ကျွန်တော်အခုဒီဘက်မှာပြထားတဲ့ဟာကျတော့ကျွန်တော်အရင်တုန်းကဘိုဘေးတွေဝီလီဝီထာရှီရဲ့စစ်တိုက်သွားတဲ့အချိန်မှာသူတို့ပြစစ်တိုက်သွားတဲ့အချိန်မှာပေါ့နော်ဝီလီဝီထာရှီရဲ့အင်ဂျင်ဒီဇိုင်းတွေဖြစ်ပါတယ်ပုံစံဖြစ်ပါတယ်ပေါ့နော်ဒီဘက်မှာကျွန်တော်ဆွဲထားတဲ့ပုံပေါ့နော်အခုဒီဘက်ပုံမှာဒီဘက်မှာပြထားတဲ့ပုံကိုကျွန်တော်ဘလို့ဆွဲလဲဆိုတာကိုဆွဲထားလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာပြတော့မှာဖြစ်ပါတယ် ပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တင်လာတဲ့ဒီကချင်အမျိုးသမီးပုံကိုအပိတ်ကြတဲ့သူရောက်စီတန်းကိုကျွန်တော်ကျေးဇူးထူးတင်ပါတယ်အခုဒီဗီဒီယိုလည်းအပိတ်ကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်နောက်ထပ်ဒီလိုမျိုးဗီဒီယိုလည်းကျွန်တော်တင်ပြတော့ဖို့ရှိပါတယ်ဟုတ်ဒီပုံကိုကျွန်တော် wallpaper ထားခြင်းတဲ့သူတွေအတွက်ကျွန်တော် comment box မှာကျွန်တော် wallpaper ထားလိုက်ရကျွန်တော်တပုံ comment မှန်ပေးထားပါတယ်ဆိုတော့ဒီဗီဒီယိုကိုအစားအဆုံးကြည့်ကြပါဦးကျွန်တော်လုပ်ကြည့်တော့ကျေးဇူးအများကြီးတင်ပါတယ်လို့ဆက်ပြီးတော့ကြည့်ရှုပေးကြပါကျွန်တော်ဆက်လက်ပြီးတော့ဗီဒီယိုတင်တော့ဖြစ်ပါတယ်โอเคအလုံးကျေးဇူးအများကြီးတင်ပါရှယ်ရှယ်လို့